လာပါရှင်စံတော်စင်ကပတ်စင်တင်ဆက်ပေးနေစာဖြစ်တဲ့ဤပညာရဝန်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာပထမဆုံးတင်ဆက်ပေးမယ့်ဤပညာသတင်းတစ်ပုဒ်ကတော့စစ်စစ်ဤပညာရှေ့ပြေးပုံစံအကောင့်ထဲပေါ်ရန်တောင်ကိုရီးယားစီစဉ်နေဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။ဒါမဲ့2026ခုနှစ်အတွက်မှာမြန်နှုံးမြင့်စစ်စစ်ဤပညာနဲ့ပတ်သက်ပြီးရှေ့သေးပုံစံအကောင့်ထဲပေါ်ဖို့တောင်ကိုရီးယားအစိုးရကမျှော်လင့်ထားကြောင်းတောင်ကိုရီးယားခြေဆိုင်သတင်းဌာနတွေကဖော်ပြထားပါတယ်။စစ်ကြိမ်ဤပညာဖွံ့ဖြိုးတိုးတက်ရေးမဟာဗျူဟာနဲ့ပတ်သက်ပြီးပြည်တွင်းဆက်သွယ်ရေးကုမ္ပဏီတွေနဲ့လက်တွဲလှုပ်ဆောင်နေတယ်လို့တောင်ကိုရီးယားအစိုးရကပြီးခဲ့တဲ့ဇန်နဝါရီလမှာထုတ်ဖော်ပြောဆိုထားပါတယ်။လာမယ့်2026ခုနှစ်အတွင်းမှာစစ်ကြိမ်ဤပညာရဲ့ရှေ့ပြေးပုံစံကိုအကောင့်ထည့်ဖော်သွားမှာဖြစ်ပြီး2028ခုနှစ်နဲ့2030ပြည့်နှစ်ကြာမှာတော့ဒီဤပညာကိုစီးပွားဖြင့်ဖြန့်ကျက်သွားဖို့ရည်ရွယ်ထားတယ်လို့တောင်ကိုရီးယားအစိုးရကပြောပါတယ်။လက်ရှိမှာအသုံးပြုနေတဲ့ 5G နည်းပညာထက်အဆ90ပုံမှန်မြန်ဆန်တဲ့စစ်ကြီးကိုရဖြန့်ကျက်နိုင်ရင်နဲ့ပတ်သက်ပြီးတောင်ကိုရီးယားဆိုရဟာ SK Telecom, KT, LG U+, Samsung Electronics နဲ့ LG Electronics ကုမ္ပဏီတွေနဲ့ပူးပေါင်းလှုပ်ဆောင်လျက်ရှိပါတယ်ဆက်လာပြီးတော့နောက်ထပ်နည်းပညာသတင်းတစ်ပုဒ်အနေနဲ့ကမ္ဘာလုံးဆိုင်ရာစမတ်ဖုန်းတင်ပို့ရောင်းချမှုမှာ Samsung ကထိတ်ဆုံးမှရပ်တည်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။2022ခုနှစ်ပထမနှစ်ဝက်အတွင်းမှာကမ္ဘာလုံးဆိုင်ရာစမတ်ဖုန်းတင်ပို့ရောင်းချမှုနဲ့ပတ်သက်တဲ့စီရင်ခံစာကိုသုတေသနကုမ္ပဏီဖြစ်တဲ့ Canalys ကထုတ်ပြန်ခဲ့ပြီးကိန်းဂဏန်းတွေရာစမတ်ဖုန်းတင်ပို့ရောင်းချမှုမှာတောင်ကိုရီးယားခြေဆိုင်ဖြစ်တဲ့ Samsung ကထိတ်ဆုံးမှပြန်လည်ရပ်တည်နေပါတယ်။ဇန်နဝါရီလကနေ March လထိပထမလောက်ဝက်ကာလအတွင်းSamsung ဟာကမ္ဘာစမတ်ဖုန်းဈေးကွက်ရဲ့24ရာခိုင်နှုန်းကိုရရှိနိုင်ခဲ့ပြီးစမတ်ဖုန်းလုံးရေ317.2တန်းထိတင်ပို့ရောင်းချနိုင်ခဲ့ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်အလားတူကာလကထက်တော့17ရာခိုင်နှုန်းလျှော့နည်းတယ်လို့အစိုးရခန်းစာကဆိုပါတယ်။ America အခြေစိုက်ဖြစ်တဲ့ Apple ကတော့ဈေးကွက်ဝေစု18ရာခိုင်နှုန်းကိုရရှိနိုင်ခဲ့ပြီးစမတ်ဖုန်းလုံးရေ 56.5 တန်းနဲ့ဒုတိယနေရာမှာရပ်တည်နေကရှောင်းပီကတော့39.2 တန်း Oppo က29တန်း Vivo က25.1 တန်းထိတင်ပို့ရောင်းချခဲ့ရပါတယ်။ Xiaomi, Oppo နဲ့ Vivo တို့ဟာပြီးခဲ့တဲ့နှစ်အလားတူကာလနဲ့နှိုင်းယှဉ်စီးရင်တော့တရုတ်ဈေးကွက်မှာတင်ပို့မှုက20ရာခိုင်နှုန်းထိကျဆင်းသွားပြီးဒါဟာ smartphone စိတ်ပိုင်းတွေရှားပါပြက်လက်မှု COVID-19 ရောဂါကြောင့်လော်ဒေါင်းဆက်လက်ချထားမှုငွေကြေးဖောင်းပွားမှုတွေနဲ့ဝယ်လိုအားကျဆင်းမှုတွေကြောင့်ဖြစ်တယ်လို့အစိုးရခန်းစာမှာဖော်ပြထားပါတယ်။နောက်ဆုံးနည်းပညာသတင်းတစ်ပုဒ်အနေနဲ့ဒက်ဆန်မတ်စိတ်ကားများထုတ်လုပ်မှုကိုရပ်ဆိုင်းတော်မယ်လို့နစ္စန်ကုမ္ပဏီကြေညာရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။ဂျပန်အခြေစိုက်ဖြစ်တဲ့နစ္စန်ကုမ္ပဏီဟာဒက်ဆန်မတ်စိတ်ကားတွေထုတ်လုပ်မှုကိုရပ်ဆိုင်းတော်မယ်လို့ကြေညာလိုက်ပါတယ်။ကုမ္ပဏီဟာကမ္ဘာတဝက်မှာလျှက်စိတ်ကားရောင်းအားတိုးတက်လာတာနဲ့အမျှလျှက်စိတ်ကားထုတ်လုပ်မှုပေါ်မှာအာရုံစိုက်လိုတာကြောင့်လို့ဆိုပါတယ်။ကုမ္ပဏီကနောက်ဆုံးထုတ်လုပ်ခဲ့တဲ့ဒက်ဆန်ကားတွေကိုတော့အိန္ဒိယနိုင်ငံမှာပြီးခဲ့တဲ့လအတွင်းကဖြန့်ချိခဲ့တယ်လို့နစ္စန်ကပြောပါတယ်။နစ္စန်ဟာကုမ္ပဏီစတင်တည်ထောင်စဉ်တည်းကဒက်ဆန်ကားတွေကိုထုတ်လုပ်ခဲ့တာပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံချန်တိုင်းမှာရှိတဲ့ဒက်ဆန်ကားထုတ်လုပ်မှုတွေကိုရပ်တန့်သွားမှာဖြစ်ပြီးတော့ထုတ်လုပ်ပြီးသမျှကိုတော့ဆက်လက်ရောင်းချသွားမယ်လို့ဆိုပါတယ်။အဲဒီစက်ရုံဟာအင်ဒိုနီးရှားနဲ့ရုရှားကစက်ရုံတွေပိတ်လိုက်ပြီးတဲ့နောက်ဒက်ဆန်ကားတစ်စိတ်ထုတ်လုပ်တဲ့နောက်ဆုံးစက်ရုံလည်းဖြစ်ပါတယ်။နစ္စန်ကုမ္ပဏီဟာဒက်ဆန်မတ်စိတ်ကားတွေထုတ်လုပ်မှုကို1981ခုနှစ်မှာပထမဆုံးချိန်ဆုံးသတ်ခဲ့ပေမဲ့2013ခုနှစ်မှာတော့ကုမ္ပဏီရဲ့ CEO ဖြစ်တဲ့ကားလော့ဂွန်ကပြန်လည်ထုတ်လုပ်ဖို့ကိုဆုံးဖြတ်ခဲ့ပါတယ်။ဒက်ဆန်ကားတွေကို1931ခုနှစ်မှာပထမဆုံးထုတ်လုပ်ခဲ့ပြီးနိုင်ငံပေါင်း190မှာရောင်းချခဲ့ပါတယ်။ဒီကနေ့ရဲ့နည်းပညာရဝန်းစီစဉ်ကိုတော့ဒီမှာပဲရန်နာပြသည်ရှင်။နောက်ပတ်တွင်မှလည်းစားစိတ်ဝင်စားဖို့ကောင်းတဲ့ကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါရဲ့ရှင်။